ဘာကွန်တုံရေဒီယိုစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါရတယ်။ခွန်တုံရေဒီယိုရဲ့နေ့စဉ်သတင်းများကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ချင်းပြည်နယ်မင်းတပ်မြို့မှာ CDF မင်တက်၊ YPDF ပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တွေဟာတိုက်ပွဲထပ်မံဖြစ်ပွားပြီးနှစ်ဖက်စည်ရေးအခြေအနေတင်းမာလဲရှိပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ချင်းဒေသခုခံကာကွယ်ရေးတပ် CDF တို့ရဲ့တိုက်ပွဲတွေကြောင့် မေလာကနေစတီးဇမာလာအထိ6လအတွင်းချင်းပြည်နယ်မှာဆစ်ပေဒုက္ခတဲ့တသိန်းကျော်ရှိတယ်လို့ကုလသမဂ္ဂအဖွဲ့အစည်းတစ်ခုဖြစ်တဲ့ UNOCHA ကထုတ်ပြန်ထားပါဗျ။စကိုင်းတိုင်းကလေးမြို့မှာအသက်6နှစ်အရွယ်ကိုရန်ຈောင်းသားမောင်ကျော်မင်းခန့်မောင်ကိုဆစ်ပုံကံလာအောင်ပြုလုပ်မှုရာဇဝတ်ကြီးဥပဒေပုံမှန်905ကကြီအပြင်လူတက်ဓားမြမှုပုံမှန်3969နဲ့ပါထပ်မံဆွဲဆိုခံထားရတယ်လို့တင်ရရှိပါတယ်။ ဒါပြင်အခုလက်တလောဖြစ်ပွားနေတဲ့ကရင်ပြည်နယ်မြောက်ရခိုင်လေးကီကော်မြို့တက်မှာစစ်ကောင်စီတပ်နဲ့ KNLA တပ်တွေတိုက်ပွဲဆက်လက်ဖြစ်ပွားနေတာကြောင့်ရာနယ်ချီတဲ့ဒေသခံပြည်သူတွေဟာနှနိုင်ခံနေရက်တောင်ရင်းမြစ်ကိုဖြတ်ကူးပြီးထိုင်းနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေကြတဲ့ဆိုတဲ့တဲ့င်းကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ် ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့မှာ CDF မင်တက်ရော PDF ဖို့ပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တွေဟာမနေ့ကတိုက်ပွဲထပ်မံဖြစ်ပွားပြီးနှစ်ဖက်စည်ကြီးအချင်းတွေတင်းမာလေရှိတယ်လို့ CDF မင်တက်ကထုတ်ပြန်ထားပါဗျာ ဒီဇင်ဘာ25ရက်နေ့မုံလွဲတနင်္လာကမင်းတက်မျိုးနဲ့မဲလကုံးရွာအနီးမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေမိုင်းနိမိယားကနေ CDF မင်တက်ရော့ PDF ပူပေါင်းတပ်ဖွဲ့နဲ့အပြန့်အလဲပစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ပရိတိုက်ပွဲမှာ CDF မင်တက်ရော့ PDF ပူပေါင်းတပ်ဖွဲ့ဘက်ကထိခိုက်မှုမရှိဘဲစစ်ကောင်စီဘက်ကတော့ဒဏ်ရာရတဲ့သူတွေရှိတယ်လို့ CDF မင်တက်ကထုတ်ပြန်ထားပါဗျာ။ အဲတရာကြော်လို့ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာမကွေတိုင်းရောက်သူမျိုးကနေစစ်ကူတက်လာပြီးမဲလကုန်းရွာမှာရောက်ရှိနေပြီးနှဦးနှဖက်စည်ရီးတင်းမာနေကြတယ်လို့လည်းသိရှိရပါတယ် ချင်ပ er e. ြိနဲ Luft ့မင်တန်မျိုးမှာဒီဇင်ဘာလ27ရက်နေ့ကစာပြီးစစ်ကောင်စီတက်တွေနဲ့ CTF မင်တက်ရော PDF ဖူပေါင်းတက်ဖွဲတို့ကထ widetilde ပြစ်ခတ်မှုပြန်လည်ဖြစ်ပွားကြတာဖြစ်ပါတယ်။ဒီဇင်ဘာလ23ရက်နေ့မှာတော့မင်တန်မျိုးနဲ့နော့ကြီးရွာကနေလယ်စောကြီးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတက်ကို CGF မင်တက်နဲ့ရော PDF ဖူပေါင်းတက်ဖွဲတွေကပျောက် जा စနစ်နဲ့တိုက်ခိုက်ခဲ့ရ။စစ်ကောင်စီဘက်ကဆဲဥ်တေဆုံးခဲ့တယ်လို့ CDF မင်တက်ပြောရေးဆိုခွင့်ရှိသူကပြောပါ ဆက်လက်ပြီးစက္ကန့်စီတစ်ဖက်ဝင်နေတဲ့အချင်းဒေတာကုခန့်ကာကွယ်ရေးတဲ့ CDF2 ရဲ့တိုက်ပွဲတွေကြောင့် မေလာကနေဒီဇင်ဘာလအထစ်6လတာအတွင်းချင်းပြည်နယ်မှာစစ်ပေးရှောင်ဒုက္ခတဲ့တသိန်းကျေ न न ာ်ရှိတယ်လို့ကုလသမဂ္ဂအခွဲစည်းတစ်ခုပြစ်တဲ့ UNO ခြားကထုတ်ပြန်ထားတယ်ဆိုရယ်တရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မင်းတက်နဲ့ကံပလန့်မြုတ်နယ်တွေကစစ်ပေးဒုက္ခတဲ့တထောင်ကျော်ရှိခဲ့ပြီးမေလာကဆလို့အခုအချိန်ထိဒီဇင်ဘာလအထစ်ဆိုရင်စုစုပေါင်း၄ထောင်ကျော်ရှိလာပြီလို့ဆိုပါတယ်။ဒီစင်းထဲမှာတော့ရခိုင်ပြည်နယ်မှာ မြမာစစ်တပ်နဲ့အေအေးအကြတိုက်ပွဲတွေကနေစစ်ပေးဒုက္ခတဲ့6000ကျော်လဲပါဝင်တယ်လို့ဖော်ပြထားပါဗျာ။ဒါ့အပြင်ချင်းပြည်နယ်မှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်နေပြီးနိုဝင်ဘာလတုန်းကလည်းမင်းတပ်မျိုးမှလည်းအကူအညီအနှဲငယ်သာပေးနိုင်ခဲ့တယ်လို့ဆိုပါရစေ။ရှစ်လတာအတွင်းထန်နယ်လန်မျိုးမှမြို့ကန်တူတွေအကုံထွက်ပြေးတင်းဆောင်ခဲ့ရသလိုစက်တင်ဘာလကနေဒီဇင်ဘာလအတွင်မှဖုရားเจ้าပာဝင်းလူနေအိမ်ပေါင်း900ကျော်မီးလောင်ကျွမ်းခဲ့တဲ့အကြောင်းကိုလည်းဖော်ပြထားပါဗျာ။ လတ်ရှိဒီဇင်ဘာလ2020ရက်ကနေဒီဇင်ဘာလ15ရက်အထိမင်းတပ်မြုပ်နယ်ထဲမှာစစ်ကောင်စီနဲ့ CDF တပ်တွေဟာနေတိုင်းလူလူတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ကြောင့်ချင်းပြည်နယ်နဲ့ဆက်ဆက်နေတဲ့စကန်းတိုင်းထဲမှာလဲစစ်ပေးဒုက္ခသည်6000နီးပါးရှိတယ်လို့မကွေးတိုင်းထဲမှာလဲစစ်ပေးဒုက္ခသည်1000ကျော်ရှိတယ်လို့ UNO ခြားကဖော်ပြထားတာဖြစ်ပါတယ်။ စ간တိုင်းကလေးမြို့မှာအသက်16နှစ်အရွယ်ကိုရန်ချောင်းသာမောင်ကျော်မင်းခတ်မောင်ကိုစစ်ပုံကံလောက်အောင်ပြုလုပ်မှုရာသက်ကြီးဥပဒေပုံမှန်905ကအပြင်လူသက်ဓမြမှုပုံမှန်366နဲ့ပါထမှန်တရားစွဲဆိုထားတယ်ဆိုတဲ့သတင်းကိုဖော်ပြပေးမှာဖြစ်ပါတယ်။မောင်ကျော်မင်းခတ်မောင်ဟာအပြစ်ကျူးလွန်တဲ့အထောက်အထားတစ်စုံတစ်ရာမတွေ့ရဘဲစွဲဆိုခံထားရတာဖြစ်လို့လက်ခံနိုင်စရာအကြောင်းမရှိဘူးလို့ဖခင်ဖြစ်သူကပြောပါတယ်။ မောင်ကျော်မင်းခမ်းမောင်စီမှာဓာတ်တလက်နဲ့ဘုံတလုံးတွေ့တဲ့ဆိုပြီးဂျွန်လာ20ရည်နှစ်ကကလေးမျိုးအောင်မင်္ဂလာရက်ကအေးမြဝေစီဘုန်းကြီးကျောင်းဒီမှာဖန်းစည်းခံခဲ့ရတာလို့ဖခင်ပြစ်သူကပြောပါတယ်။အဲဒီနောက်ရဇဇက်တီဥပရေပုံမှာ905ကနဲ့ကနအူအမှုဖွင့်ခံထားရကနေနိုဝင်ဘာလ9ရက်နေ့ကလူတက်သည်။မှု ရဇသက်ကြီးဥပရေပုံမှ396နဲ့ပါထပ်မှန်ဆွဲစုထားတာလို့ဆိုပါရယ်။လက်ရှိမှာတော့သူဟာကလေးမျိုးနဲ့ရေစကန်ချုပ်ခတ်မှာ6လနေပါချုံနောင်ခံထားရပြီးအစာတောက်ဖို့ခွင့်ရှိပေမဲ့လူချင်းတေးခွင့်မရဘူးလို့လည်းသိရှိရပါရယ်။မောင်ကျော်မင်းခမ်းမောင်ဟာကလေးမျိုးအထက်ကတိအเจ้าသားတူဖြစ်ပါရယ်။အခုရင်ဆိုင်နေရတဲ့ရဇသက်ကြီးပုံမှဥပရေ905ဟာအမြင့်ဆုံးထောင်ဒဏ်နေ့နေ့ရှိပြီးဒုသက်တည်းမှမူရဇသက်ကြီးဥပရေပုံမှ 366ကတော့တေတံထိချမှတ်နိုင်တဲ့ပုံမှန်တစ်ခုဖြစ်တယ်လို့သိရှိရပါတယ်။ဆလဘီကလေးမျိုးနဲ့နတ်ချောင်းကြီးရွာကရန်ကင်းကျောင်းနဲ့အောင်စုပံဖုန်ကြီးကျောင်းတွေမှာဒီဇင်ဘာလ9ရက်နေ့ကစပြီးတက်ဆွဲထားတဲ့စစ်ကောင်စီတက်ဖွဲ့ဝင်တွေကိုအများဆုံးထွက်ခွာဖို့ PDF ကလေးကသတိပေးလိုက်တယ်ဆိုတဲ့သတင်းကိုဖော်ပြပေးมาဖြစ်ပါတယ်။ ရန်ကေးအောင်ကြောင်းနဲ့အောင်စုပန်ဖုန်ကြီးကြောင်းတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတွေကိုမထွက်ကားပဲဆက်လက်တက်ဆွဲထားမှဲ့ဆိုရင်ဤလန်းပေါင်းစုံအသုံးပြုပြီးအေးအေးယူတုပ်ပြန်သွားမယ်လို့ PDF ကလေးကပြောဆိုထားပါဗျာ။ဈေးယုံကြောင်းဖာသာရီအဆောက်အုံတွေမှာစစ်ပွဲတွင်ထိခိုက်ဒဏ်ရာရရှိသူတွေနဲ့ဒုက္ခသည်တွေအတွက်စောက်လျှောက်ကူတားရည်နေရာမှာခိုလုံတဲ့နေရာအကာအကွယ်ထားရမယ်နေရာအဖြစ်သတ်မှတ်ထားပါဗျာ။အဲ့ဒီ safety zone တွေမှာလက်နက်ကင်တပွဲတွေဝိုင်းရောက်နေတာဆက်ဆွဲခြင်းဟာ Jennifer Convention တကွာနိုင် နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုချိုးဖောက်တာဖြစ်တယ်လို့ PDF ကလေးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ဖွဲ့တွေအနေနဲ့ Jennifer Conventional တို့ကနိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေများကိုလေးစားလိုက်နာခြင်းမရှိပဲဆက်လက်ညှာယူတဆဲထားမှာမို့လို့ PDF ကလေးဒီအနေနဲ့ရေးယူတုံ့ပြန်သွားမယ်လို့တတိပေးထားတာဖြစ်ပါတယ်။ ဒီပင်လည်းမြရီခင်ရိုင်း 4kg မျိုးတစ်ကောင်နေပြန်လဲစုတ်ခွာသွားတဲ့စစ်ကောင်စီတက်တွင် ਨੇ KNLA တို့ Melthor တလေးရွာမှာတိုက်ပွဲတွေထမ်းမှန်ဖြစ်ပွားနေပါဗျ။ဒီမနေ့၄နိုင်လောက်က 4kg မျိုးတစ်ကောင်မျိုးတစ်ကောင်နေပြန်လဲစုတ်ခွာသွားတဲ့စစ်ကောင်စီတက်ရဲ့စစ်ကြောင်း ਨੇ KNLA တက်တို့ Melthor တလေးရွာတွင်မှထမ်းမှန်တွေ့ဆုံခဲ့ပြီးတိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်။ လေးခုကောင်းတဲ့တမိုင်လောက်ဝေးတဲ့ကျွန်းတော့ရွာနာမှာလေဒီမနှစ်ဆယ်နှစ်လောက်ကခရင်လက်နက်ဂိုင်တက်ဖွဲ့တွေနဲ့စစ်ကောင်စီတက်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပါတည်တယ်တိုက်ပွဲဖြစ်ပါနေတဲ့မေထော်ဒေးလေးရွာကဒေသခံတွေကဘေးလွရာကိုထွက်ပြေးတိန့်ဆောင်နေရတယ်လို့သိရှိရပါတယ် ဒီစမာရဆက်လျင်းနေမနက်ပိုင်းကစတင်ပြီး6ကောမျိုးတေစစ်ပေးဆောင်အင်ယာစကန်တွင်ကိုစစ်ကောင်စီရဲ့အမတ်960ချေမြန်တိုင်ရင်းကတပ်ဖွဲ့ဝင်အားနေရာလောက်ကပိတ်ဆို့ရှာဖွေဖျန်းစီးခေရာမှာစတိုင်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါ ဒီဇင်ဘာ၂၅ရက်နေ့ကလေးက္ကော်မျိုးတေအမှတ်၃ရပ်ကွက်အတွင်းကိုစစ်ကောင်စီရဲ့တပ်တွေကတနက်ပြက်ဖောက်ဝင်ရောက်ခဲ့တဲ့အတွက်နယ်မြေခံ KNLA တပ်တွေနဲ့တွဲဆုံတိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်ကအယားရှိတဲ့စစ်သားတွေထိခိုက်တေဆုံးတายရာရရှိခဲ့တယ်လို့သိရှိရပါတယ် လေးခုကောမြို့တက်မှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေမှုကြောင့်ရာနယ်ချီတဲ့ဒေတာခန့်ပီသူတွေဟာနှနိုင်ငံနယ်ဇက်တောင်ရင်းမြစ်ကိုဖျက်ကူးပြီးထိုင်းနိုင်ငံတောင်ဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှဖြစ်ပါတယ် ဒီမနက်၆၁၂နာရီလောက်ထိထိုင်းနိုင်ငံဘက်ကိုထွက်ပြေးခိုးလုံရောက်ရှိလာတဲ့ဆစ်ပြေးရှောင်ပီသူအယောက်၈၀ကျော်ရှိနေပြီမယ်တော်တေးလေးကျွရတစ်ဖက်ကနှစ်နိုင်ငံနယ်စပ်ထိုင်းနိုင်ငံတာခီအိုင်မှာကိုဗစ်ကာကွယ်တဲ့အနေနဲ့တီးခြားနေရစီစဉ်ပြီးຢာပြီဆောက်ရှောက်ပေးထားတယ်လို့ထိုင်းတာဝန်ရှိသူတယောက်ကပြောဆိုထားပါဗျာမျိုးရီမြုတ်တောင်းပတ်ရှိ၄ကီကော်မြုတ်တစ်ကိုစစ်ကောက်စီတက်တွေကဒီဇင်ဘာလ၁ရက်နေ့ကဝင်ရောက်ပြီး လွတ်တော်အမတ်အပေါင်း in ခေလုံးသေးသူတွေကိုဖမ်းဆီးခဲ့ပြီးနောက်တနေ့မှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒီနေ့မနက်မှလည်း 6kg မြို့တစ်အနည်းမဲချော်သေးလေးကြီးရွာနီမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့တာကြောင့်ထောင်ထဲချတဲ့ဒေတာခံတွေဟာစစ်ဘေးရှောင်ထွက်ပြေးနေကြရတာဖြစ်ပါတယ်။ စကန်းတိုင်းကမြို့နယ်ခုနှစ်မြို့နယ်မှာစစ်ကောင်စီတပ်က၀ါရအားဖြန့်စာတွေကိုရဟန်းရင်ဘောကနေလိုက်လံကျဲချခဲ့တယ်လို့ဒေသခံတွေကနေသိရှိရပါတယ်။မင်းကမိုးလဲဘဲမှာကျဲချခဲ့တာဖြစ်ပြီးစစ်ကောင်စီက၀ါရအားဖြန့်လက်ကမ်းစာဆောင်တွေလေးချောင်းကနေကျဲချဖြန့်ဝေတာဟာဒီတဲ့ကြိန်နဲ့ဆိုရင်နှစ်ကြိမ်ရှိနေပြီလို့ပြောဆိုပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလတုန်းကလည်းမင်းကမြို့နယ်နဲ့ကဏီမြို့နယ်တွေမှာအခုလို၀ါရအားဖြန့်လက်ကမ်းစာဆောင်တွေဖြန့်ဝေခဲ့တာဖြစ်ပါသေးတယ်။ သမားကအင်တာနက်ဖြတ်တယ်နောက်ပြီးစစ်ကြောင်းထိုးတဲ့စစ်သားတွေကဆလောင်းတွေအကုန်ရိုက်ဖြက်စီးတယ်။အဲ့ဒီနည်းနဲ့ဒေတာခံတွေကိုတဒင်းအမောင်းချတယ်။အခုလည်းပြီးသူတွေတဒင်းချက်လက်တွေမရှိတဲ့အချိန်မှာအခုလိုဝါရဖြန့်စာရွက်တွေဖြန့်ဝေတာလို့ဒီပေးရင်ဒေတာခံပြီးသူတွေအူအပြ ёр ပါရတယ်။ဝါရဖြန့်စာရွက်တွေထဲမှာ PDF တွေကိုပြီးသူတွေအထင်မြင်လွဲအောင်မဟုတ်မှန်မှန်យေတာထားတာတွေပါတယ်လို့ဆိုပါတယ်။စစ်ကောင်စီကဝါရဖြန့်စာရွက်တွေကိုစကန်းတိုင်းအတွင်းကပူတလင်းမျိုးဒီပေးရင်ရေးဦး ရန်ဆေးကျွလကံဘလူးကောလင်းမျိုးတွေမှာလေရင်ပြန်ပေါ်ကနေကျဲချတာတွေပြုလုပ်ခဲ့တယ်လို့ဒေတာခန့်တွေပြောပြချင်ရသိရှိရပါရယ်ဒေတာခန့်ပြည်သူတွေအနေနဲ့ကတော့အခုလိုစစ်ကောင်စီက၀ါရဖြန့်စာရွက်တွေဖြန့်ဝေကျဲချတာတွေလှုံဆောင်ပြီးစားထဲမှာချိန်ချောက်စာတွေပါပါရှိနေပြီမြေဒေတာခန့်ပြည်သူတွေအနေနဲ့အာနာရှင်တော်လည်းကိုပြီးစုံအောင်တိုက်တော့မယ်လို့ပြောဆိုနေကြတာဖြစ်ပါရယ် နောက်တော့သားဆင်ခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ကော်ရီတိုရေယူအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါရစေအားလုံးကိုစိတ်နှဖျားရွှင်လန်းချမ်းမြေ့ကြပါစေရှင်